Hello အားလုံးပဲမင်္ဂလာပါဘောဘမချင်းကနေကြိုဆိုပါရစေ Aston Villa က Juventus ကိုအိမ်ခွင်းမှာ Champions League ပွဲစဉ်5အဖြစ်ကျွန်တော်လက်ခံကစားပါမယ်အော်တိုဘားလာကလေးကနေပြီးတော့အခုချိန်ကြီးတောင်းလျှောက်ဆိုလိုဘယ်လိုပြောမလို့ပြဿနာကြီးဂျုံနေရတဲ့နိုင်ပွဲကြီးပျောက်နေတဲ့ Aston Villa တွေ Champions League မှာနိုင်ပွဲပြန်ယူနိုင်မှာလားဗောဗျာတပတ်က Thiago Motta ရဲ့ Juventus ကလည်းပြည်တွင်းမှာလည်းအဆင့်6မှာကျွန်တော်ရှိနေတယ်လို့လက်ရှိဥရောပမှာဆိုလို့ရှိရင်လည်းအဆင့်16တွေပါတယ်သူရောက်နေတယ်ပြည်တွင်းမှာတော့အမှတ်တွေအဆင့်1ကနေကျန်တဲ့အသင်းကြီးကြားထဲမှာအဲ့လောက်မကွာဘူးပေါ့နော်ဒါပေမဲ့လို့ Juventus အနေနဲ့ Champions League မှာတော့အဆင့်10ကိုသူတို့ဝင်နိုင်အောင်သူတို့ကြိုးပမ်းရမယ်အဆင့်10ကိုဝင်နိုင်မှသာနေသူတို့နောက်ဆင့်ကို AECC ကျွန်တော်တက်နိုင်မှာ Playoff တွေပါတယ်ကန်စရာမလိုမှာပေါ့နော်ဆိုတော့ Aston Villa က Champions League ကစားထားတဲ့၄ပွဲမှာ၃ပွဲကတောက်လျှောက်ဇက်တိုက်နိုင်ပြီးတော့ကျွန်တော်သာ Club Brugge ကိုပဲသူတို့ရှုံးထားတာဆိုတော့ဒီပေးကိုလည်းသူတို့အဲ့ဒီ၄ပွဲမှာတကူပဲရှိသေးတယ်ပေါ့နော်ဒါ Champions League form ကိုကျွန်တော်တို့ကြည့်ရင်နောက်ဆုံးပွဲစဉ်ရှုံးထားတယ်ဆိုပေမဲ့ Aston Villa တကယ်ကောင်းတဲ့ performance တွေကျွန်တော်ပြထားတယ်ဟို Juventus ကတော့၄ပွဲမှာသူတို့2ပွဲပဲနိုင်ထားတယ်ပေါ့နော်တပွဲတည်းတပွဲရှုံးနေသူတို့လည်းပဲ Aston Villa နဲ့2မှတ်ပဲကျွန်တော်တို့ကွာပါတယ်ဆိုတော့ဒီအသင်းကြီးရဲ့တရင်တွေကိုကျွန်တော်စပြောရရင် Aston Villa ဘက်မှာဆိုလို့ရှိရင် Gigo Ramsey တို့ဒါ Amadou Onana တို့ကကျွန်တော်ဒါပါဖို့အတွက်အခြေအနေမရှိသေးဘူးဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ Gigo Ramsey နဲ့ Onana မပါနိုင်တာက Aston Villa အတွက်တော်တော်ကိုပြဿနာကြီးတယ်သူတပင်ကွင်းလယ်နဲ့တောင်ပံတွေမှာဆိုလို့ရှိရင်တယောက်ချင်းကြော်ဖြတ်မှုတွေ Juve's winning rate တွေအရ physical ability တွေရှင်နိုင်မှုအတွက်ဆိုရင် Onana လိုကစားသမားမျိုး Ramsey လိုကစားသမားမျိုးကလိုအပ်တယ်ပြဿနာကသူတို့တွေကကျွန်တော် hamstring injury တွေเนาะခြေချောင်းရိုးဒဏ်ရာတွေပြဿနာကြုံနေရပြီးတော့မပါနိုင်ဘူးလို့ကျွန်တော်သိရတယ်။ဒါအပြင်ပြင်သစ်ကွင်းလင်ကစားမပြတဲ့ဘူဘကာကာမာရာနဲ့ Eric Consa တို့ကလည်းဒီနေ့ပွဲစဉ်လွဲမလားကျွန်တော်ဆက်ကြည့်ရမယ်ပေါ့နော်။ဆိုတော့ Ross Barkley တို့ Maddie Cash တို့ကတော့ပါဖို့အတွက်အချိန်ကြီးပို့ပြီးတော့များတယ်။တိုက်စစ်ကတော့ Duran တို့ Oliver Kings တို့လိုကစားမတွေရှိနေတယ်ဆိုတော့ပူစရာမလိုဘူးပေါ့နော်။ Juventus ရဲ့ဘက်ကလည်းကျွန်တော်တိုက်စစ်မှာ Dusan Vlahovic ပါလာဖို့မရှိသေးပါဘူး။ဆိုတော့ wire ပဲပါလို့ရှိပြီးတော့တောင်းပါမှာဆိုလို့ရှိရင် Yildiz တို့ဘာလို့လိုမျိုးတကယ်ခြေသွမ်းပြနေတဲ့ကစားသမားတွေကိုကျွန်တော်တွေ့ရဖို့ရှိတယ်။တိုက်စစ်မှာဆိုလို့ရှိရင် Milik တို့ဘာလို့ရှိပြီးမဲ့လဲ Milik ကလည်းကျွန်တော်နောက်နှစ်မှပဲပြန်ပါနိုင်မယ်လို့ဆိုပြီးတော့ကျွန်တော်သိရတယ်။ဆိုတော့ဗောနော်ဒီနောက်ခံလူ Bremer တို့ပြီးလို့ရှိရင် Carbe တို့ကစားသမားတွေက ACL injury တွေကြောင့်လွဲချော်မဲ့တရာဒီလုံးဆိုတော့ Nico Gonzalez ကလည်းပေါင်ချင်တန်ရာကြောင့်သူလွဲချော်အောင်မယ်ဆိုတော့ Juventus မှာလည်းဒဏ်ရာပြဿနာတွေအများကြီးကြုံနေရတယ်လို့ပြောလို့ရတယ်ဆိုတော့ Aston Villa ကွင်းလယ်ဟောင်းကွင်းလယ်ကစားမဟောင်းပြတဲ့ Douglas Luiz ကလည်းဒဏ်ရာပြဿနာကြောင့်သူဒီပွဲမှာ Juventus ဘက်ကနေပါနိုင်မှာမဟုတ်ဘူးဒါအပြင်ကျွန်တော်တို့ဒီ American ကစားမဖြစ်တဲ့ Western McKennie ကလည်းပါဖို့မရှိဘူးပေါ့နော်ဆိုတော့နှစ်သင်းစလုံးဟာဒဏ်ရာပြဿနာတွေကိုစီကြုံနေရပါတယ် Aston Villa ဘက်မှာဆိုလို့ရှိရင်တော့ပွဲထွက်လူစင်းနေကျွန်တော်ကြည့်ရင်ဒါမာတီနဲ့ကျွန်တော်ရှိမယ်မက်ဒီကက်ရှိမယ်ပြီးလို့ရှိရင်ဒီပါလဲဒီဂျီဂိုကာလို့စ်ကျွန်တော်တို့ရှိမယ်တော်ရက်စ်ကျွန်တော်တို့ရှိမယ်လူကက်စ်ဒင်းညာကျွန်တော်တို့ရှိမယ်ရော့စ်ပါဂလီကတော့ကွင်းလယ်မှာယူရီတီလီမန့်စ်နဲ့တွဲလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဘေးလီတို့ပြီးလို့ရှိရင်မော်ဂန်ရိုဂျာစ်တို့ပြီးလို့ရှိရင်ဂျွန်မက်ကင်းအိုလီဗာကင်းစ်တို့လိုကစားမတွေပါလာဖို့ရှိတယ်ပေါ့ဗျာဆိုတော့ဒါကဘူလူစင်းနဲ့ပတ်သက်လို့ပေါ့ဆိုတော့နှစ်သင်းစလုံးရဲ့ဖော်မကိုကျွန်တော်တို့ကြည့်ရင်အက်စတိုမီလာဟာမထင်မှတ်ထားလောက်အောင်ကိုတိုင်ပက်နေတယ်လို့ကျွန်တော်ပြောရမလားဆိုတော့ချန်ပီယံစ်လိဖော်မကိုကြည့်ရင်တော့Aston Villa ကကျွန်တော်ဒီ၄ပွဲမှာ၃ပွဲထိနိုင်ထားတယ်တပွဲရှုံးထားတယ်ဒါနောက်ဆုံးကျွန်တော်ဒီလက်ထိတဲ့အလုံးပင်နေဒီပေးရရင်လည်း 1-0 နဲ့ကျွန်တော် Club Brugge ကိုရှုံးခဲ့တဲ့ပွဲဆိုတော့ပြိုင်ပွဲဆိုနောက်ဆုံးပြိုင်ပွဲဆိုတော့ပြိုင်ပွဲဆိုနောက်ဆုံး6ပွဲမှာ Aston Villa တပွဲမှမနိုင်ထားသေးဘူးတပွဲမှမနိုင်ထားသေးဘူးကျွန်တော်၄ပွဲထိသူတို့ရှုံးထားတယ်ဗျာနော်သူတို့6 2ပွဲတည်ချတာအဲ့ဒီရှုံးတဲ့၄ပွဲကဇက်တိုင်တော့၄ပွဲဇက်တိုင်သူတို့ရှုံးထားတာဒါတော်တော်လေးအံ့ဩဖို့ကောင်းပါတယ်ဆိုတော့ Aston Villa အနေနဲ့ပြန်ပြီးတော့နိုင်ပွဲတွေသူတို့ရှာနိုင်ဖို့လိုတယ်အိမ်ကွင်းလေးဖြစ်တယ်အိမ်ကွင်းမှာကျွန်တော်ဟိုဘယ်လိုပြောမလို့ဒီ Bayern Munich လိုအသင်းမျိုးကိုလည်း Champions League မှာနိုင်အောင်စွမ်းဆောင်ထားတယ်ဆိုတော့ Juventus ကိုလည်းသူတို့နိုင်မလားကြည့်ရမယ် Juventus ဘက်ကတော့သူတို့ Champions League နောက်ဆုံး၄ပွဲနာ Champions League နောက်ဆုံး၄ပွဲမှာတော့2ပွဲနဲ့2ပွဲတည်တစ်ပွဲချိုးပြိုင်ပွဲဆိုနောက်ဆုံး6ပွဲမှာသူတို့လည်းပဲရှုံးပွဲမရှိပေမဲ့လို့2ပွဲပဲနိုင်ထားတယ်၄ပွဲတည်းတည်ကြထားတယ်ဆိုတော့ဖောင်ကြီးညာကျွန်တော်ကြည့်ရင် Unai Emery ရဲ့အတင်းကအော်တိုဘာလပြီးကလေးကအခုချိန်ထိတော်တော်ယုံကင်နေရတယ်လို့ကျွန်တော်ပြောရမယ်။ဒါဟာကျွန်တော်ဟို Juventus တွေအားသာချက်ပေါ့ဗျာ။ Juventus ကတော့ပြီးတွင်းမှာအဆင့်6တို့ဘာလို့ကျွန်တော်ပြောရပြီမယ်လို့လက်ရှိဒီရာဒီအီတလီစီးရီးယားကတော်တော်လေးကိုကျွန်တော်ကောင်းနေတယ်။တောက်လျှောက်ကျွန်တော်အနေနဲ့အမှတ်ဒီဘာတွေကတိတ်ကွာကြတယ်လို့ကျွန်တော်မရှိဘူးဆိုတော့အီတလီစီးရီးယားကဒီရာဒီပြိုင်ပွဲတော်တော်ကိုမိုက်နေတယ်ပေါ့နော်။ Aston Villa ကကျွန်တော်ပြီးကလေးနေ့ကကစားခဲ့တဲ့ Premier League မှာဆိုလို့ရှိရင်လည်းပဲ Crystal Palace ကိုတစ်ဖက်နှစ်ကိုတည်ကြတယ်။ Liverpool ကို2-0နဲ့ရှုံးတယ်။
ကလပ်ဘရူးကို Champions League မှာ 1-0 နဲ့ရှုံးတယ်အဲ့ဒီစပါးကို 4-1 နဲ့ရှုံးတယ်အဲ့ဒီ၄ပွဲစလုံးသူတို့တွေက9ပွဲပျောက်ပြီးတော့အဲ့ဒီရှေ့က EFN Cup ပြည် Crystal Palace နဲ့ကစားတဲ့နေရာမှာလည်း 1-2 နဲ့သူတို့ရှုံးမြန်ရောဘုံမောက်ကိုလည်း 1-1 တီးကြပြန်ရောဆိုတော့ဒီ Champions League မှာ Bologna ကို 2-0 နဲ့နိုင်ပြီးကြတဲ့ကသူတို့လုံးဝ9ပွဲမရသေးဘူးလို့ကျွန်တော်ပြောရမယ်အဲ့ဒီ Champions League မှာ Bologna ကို 2-0 နဲ့နိုင်ရတဲ့ပွဲက October 23ရက်ပါဆိုတော့9ပွဲပျောက်နေတာကြာနေပြီနိုင်ပွဲပြောင်းနေတယ်ကျွန်တော်ပြကြနေပြီဆိုတော့အီဘီလာနေနဲ့ဒီနေ့ပွဲစဉ်မှာကျွန်တော်ကတော့ဂျူဗင်တက်စ်ကိုဘယ်လိုပြောမလဲကျွန်တော်အမြင်ရပါတော့သူတို့လက်ရှိတောက်လျှောက်ဆိုသူတို့တိုင်ပတ်နေတယ်ဆိုတော့နိုင်ဖို့တော့သူတို့ဂျူပန်မှာပဲဒါပေမဲ့ဂျူဗင်တက်စ်စီကနေပြီးတော့သူတို့အနည်းဆုံးတရေတော့ခတ်နိုင်ဆုံးရှိတယ်လို့ထင်ရှိတယ်လို့ကျွန်တော်ထင်တယ်အခုရှိတာကတီယာဂိုမော့တာရဲ့အသင်ကလူသိမ့်မဆုံးဘူးဆိုပေမဲ့အင်္ဂလန်မျိုးကိုလာပြီးတော့သူတို့နိုင်အောင်ဂျူပန်မှာကျွန်တော်ကတော့၃မှတ်ကဂျူဗင်တက်စ်ဘက်ကပဲပူရဖို့အချိန်များတယ်လို့ကျွန်တော်ထင်တယ်ဖြစ်နိုင်ကြီးအများဆုံးကတော့ဒါနှစ်မှတ်နှစ်သင်းစလုံးအမှတ်ခွဲယူတာမျိုးကိုပဲတွေ့ရဖို့များတယ်လို့ကျွန်တော်ယူဆတယ်ဆိုတော့ညီကတို့အနေနဲ့ရောဘလူမီညလည်းဆွေးနွေးကြအောင်ကြည့်ရှုအားပေးတဲ့ညီကများလုံးကိုချစ်သီးများကြပါတယ်နောက်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ